ဒီထောင်စုလူတော်ကိုစားပြုကော်မတီဥက္ကဋ္ဌဦးအောင်ကျင်းကျုံးမှာအမှားစကားပြောကြားပေးနိုင်ပါရန်ဒီစားစွာဖိတ်ကြားအပ်ပါတယ်ရှင်အားလုံးပဲမင်္ဂလာပါဒီကနေ့အမျိုးသားကျန်းမာရေးကော်မတီ NAC ကဖွဲ့စည်းခြင်းတစ်နှစ်ပြည့်အထိမ်းအမှတ်အနေနဲ့ဖက်ဒရယ်ကျန်းမာရေးစနစ်ဖော်ဆောင်ဖို့အတွက်အမျိုးသားကျန်းမာရေးကော်မတီအမျိုးသားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနနဲ့ကျန်းမာရေးဆိုင်ရာပေါင်းစပ်ညှိနှိုင်းရေးကော်မတီ JCC ဟဲ့တို့ကပူတွဲဥဆောင်ပြီးတော့ကျင်းပပြုလုပ်တဲ့အမျိုးသားကျန်းမာရေးညှိနှိုင်းဖလှယ်ပွဲ National Health Seminar ကိုပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီရဲ့ကိုယ်စားတက်ရောက်ခွင့်ရတဲ့အတွက်အထူးပဲကျေးဇူးတင်ဝမ်းမြောက်ရပါကြောင်းဥစွာပြောကြားလိုပါတယ်ဒီကနေ့ကျင်းပတဲ့စတင်ကျင်းပတဲ့ပွဲမှာတက်ရောက်ကြတယ်နိုင်ငံတော်ယာယီသမ္မတကြီးနိုင်ငံတော်ဝန်ကြီးချုပ်အမှုပြုတဲ့ပြည်ထောင်စုကျန်းမာရေးဝန်ကြီးဌာနအပါအဝင်ဝန်ကြီးများဒုတိယဝန်ကြီးများအမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီဝင်များအမျိုးသားကျန်းမာရေးကော်မတီဥက္ကဋ္ဌအတွင်ရေးမှူးအဖွဲ့ဝင်များနဲ့ဖိတ်ကြားထားတဲ့ဧည့်သည်တော်များပွဲဖြည့်မြောက်ရေးအတွက်ကြိုးပမ်းဆောင်ရွက်ခဲ့ကြသူများနဲ့တိုက်ရိုက်ထုတ်လွှင့်မှုကိုကြည့်ရှုနေကြတဲ့ပြည်သူများအားလုံးကိုယ်စိတ်နှစ်ပါးဆင်းရဲဒုက္ခရောက်ရခြင်းကြောက်ရွံ့စိုးရိမ်ရခြင်းတို့မှာအများဆုံးလွတ်မြောက်ပါစေကြောင်းဆုမွန်ကောင်းတောင်းပါတယ်ပြည်သူအာဏာကိုအာရမသိမ်းယူစိုးမိုးအုပ်ချုပ်ဖို့ကြိုးစားတဲ့အကြက်ဖက်စစ်စစ်ကောင်စီကိုစန့်ကျင်ဖီဆန်ခဲ့ကြတဲ့ကျန်းမာရေးဝန်ထမ်းများအပါအဝင် CDM ဝန်ထမ်းများကျောင်းသားကျောင်းသူများအတွက်လေးစားဂုဏ်ယူရပါကြောင်းနဲ့အာဏာရှင်ကိုတော်လှန်ရေးမတရားဖန်ဆီးနှိပ်စက်ခံရသူများတော်လှန်ရေးလမ်းခုလမ်းမှာကြာဆုံးသွားကြသူများကိုလေးစားစွာအလေးပြုပါကြောင်းလည်းဒီနေရာကပြောကြားလိုပါတယ်။ဒါအပြင်အသက်ကိုဗရဏမထားပဲနေရဒေတာအသေးအသေးမှရှိတဲ့ပြည်သူများနဲ့တော်လှန်ရေးရဲဘော်များကိုကျန်းမာရေးစောင့်ရှောက်မှုတွေပေးနေကြတဲ့ကျန်းမာရေးပညာရှင်များနဲ့အခြားကြရာကန္တာအသေးအသေးမှတော်လှန်ရေးတာဝန်များထမ်းဆောင်နေကြတဲ့ကျန်းမာရေးပညာရှင်များအားလုံးရဲ့ပါဝင်မှုကိုလည်းပဲအထူးအလေးထားကျေးဇူးတင်ရှိပါကြောင်းပြည်သူတရားလုံးရဲ့ကိုယ်စားပြောကြားလိုပါတယ်အကြံဖက်ကစစ်ကောင်စီကမတရားအာဏာသိမ်းခဲ့တဲ့အချိန်ကနေအခုအချိန်အထိဆိုရင်ဇေဘေးရှောင်ယင်းဆေးဝါးကုသမှုမရရှိတဲ့အတွက်အသက်ဆုံးရှုံးရတဲ့သူတွေအကြံဖက်စစ်တပ်ရဲ့လူမဆန်စွာနှိပ်စက်မှုကြောင့်အဲ့ဒီပြင်အချိန်မီမကုသနိုင်တဲ့အတွက်ကြောင့်ကြာဆုံးရရတဲ့သူတွေတိုက်ပွဲဝင်ရင်ခိကြိတ်တန်ရရခဲ့ပြီးတော့ဆေးဝါးမပြည့်စုံခြင်းတို့ကြောင့်ကြာဆုံးခဲ့ရတယ်သူကြီးစတယ်အသက်မဆုံးရှုံးသင့်ရပဲဆုံးရှုံးခဲ့ရသည့်အပေါင်းမြောက်များစွာရှိနေပါတယ်မိမိတို့ဒေါ်လာရေးကြီးရဲ့အန်တီမပန်းနိုင်ဖြစ်တဲ့ Federal Democracy စနစ်စီကိုသွားတဲ့နေရာမှာလူတိုင်းလက်လှမ်းမိနိုင်တဲ့အားလုံးအကျိုးဝင်ကျန်းမာရေးစောင့်ရှောက်မှုရရှိနိုင်မဲ့ Federal ကျန်းမာရေးစောင့်ရှောက်မှုစနစ်ကိုအကောင့်တည်းဖို့တိဆောက်ရမှာလည်းဖြစ်ပါတယ်ဒီကနေ့ကစတင်ကျင်းပတဲ့နှီးနှောဖလှယ်ပွဲမှာပါဝင်မဲ့ခေါင်းစဉ်များဟာအချိန်အခါအခြေအနေနဲ့ကိုက်ညီလှတဲ့အတွက်ကျေးဇူးတင်ဝမ်းမြောက်ရပါတယ်ကျမ်းမာရေးဆိုတာလူသားတိုင်းရဲ့အခြေခံလူအခွင့်အရေးတရားဖြစ်တာနဲ့အညီ Federal ပြည်ထောင်စုနိုင်ငံသားတိုင်းဒီအခြေခံကျမ်းမာရေးကာကွယ်စောင့်ရှောက်မှုနှင့်ကုသမှုအခမဲ့ရယူခံစားပိုင်ခွင့်ရှိစေရမည် Federal ကျန်းမာရေးစနစ်ကိုဖော်ဆောင်ကျင့်သုံးရမည်လို့ကျွန်တော်တို့ Federal Democracy ဗရင်ညင်မှာအတိအလင်းပြတ်ထန်ထားပြီလေဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနအနေနဲ့လဲခန္ဓာကိုယ်ကျန်းမာရေးကိစ္စများသာမကစိတ်ပိုင်းဆိုင်ရာထိခိုက်ခြင်းကိစ္စများအတွက်ပါတိုင်ပင်ဆွေးနွေးနိုင်ကြရန်အတွက် Social Media Platform များကနေပြီးတော့အဆင့်ကူညီဆောင်ရွက်ပေးလျက်ရှိတဲ့အပြင်ပြန့်နှံ့နေတဲ့ယောဂပိုးများတဘာဝဘေးအန္တရာယ်များနဲ့ပတ်သက်တဲ့လမ်းညွှန်မှုတွေကိုပါအချိန်နဲ့တပြေးညီပြည်သူများထံအစီရင်ခံရရှိတာကိုအားရဖွယ်မြင်တွေ့နေရပါတယ်ဖက်ဒရယ်ကျန်းမာရေးမူဝါဒကိုချမှတ်ကြတဲ့နေရာမှာတာမန်ကာလမှာလွယ်ကူတဲ့ဆောင်ရွက်ချက်များဟာလည်းပဲအခုတော်လှန်ရေးကာလမှာအလွန်ခက်ခဲမှာဖြစ်ပါတယ်
ကျမ်းမာရေးစောင့်ရှောက်မှုများပေးခြင်းတော်လှန်ရေးတပ်သားများအကျမ်းမာရေးနဲ့ပတ်သက်ပြီးလေ့ကျင့်သင်ကြားခြင်းစေဝါပစ္စည်းများထောက်ပံ့ကူညီခြင်းတို့ဆောင်ရွက်ပြီးတော့အည်သွေးပြည့်ဝတဲ့ထိရောက်လုံခြုံမှုရှိတဲ့ကျမ်းမာရေးစောင့်ရှောက်မှုကိုတိုင်းရင်းသားပြည်သူအားလုံးတပြေးညီရရှိစေဖို့ဆောင်ရွက်ကြရမှာဖြစ်ပါတယ်ဖက်ဒရယ်ကျမ်းမာရေးမူဝါဒကိုအဲ့ဒီအပြင်ပြည်သူကိုဥတည်တဲ့ဖက်ဒရယ်ကျမ်းမာရေးဥပဒေတရားဖြစ်လာဖို့လဲရေးဆွဲပြတ်ထားနိုင်ရန်အတူတူကဆက်လက်ကြိုးပမ်းကြရအောင်မှာဖြစ်ပါတယ်ဥပဒေပြုအဖွဲ့အစည်းဖြစ်တဲ့မိမိတို့ပြည်တော်စုလွှတ်တော်ကိုစားပြုကော်မတီအနေနဲ့ပြည်သူလူထုကယုံကြည်စွာအနှံ့ထားတဲ့ဥပဒေပြုရေးအာဏာကိုကျင့်သုံးပြီးတော့ဖက်ဒရယ်ဒီမိုကရေစီပြည်ရှင်နဲ့အညီနိုင်ငံရေးလမ်းပြမြေပုံနဲ့မဟာဗျူဟာလုပ်ငန်းစဉ်တွေကိုအကောင့်တဲ့ဖို့ဆောင်ရွက်နိုင်ဖို့အခြေခံလူအခွင့်အရေးအကူအကာအကွယ်ပေးတဲ့ဥပဒေများကိုပြဋ္ဌာန်းပေးရမယ်တာဝန်ကိုလည်းအမြဲပဲအလေးနဲ့ပြုထားပါတယ်။ညီနောင်တိုင်းရင်းသားလူမျိုးပေါင်းစုံတို့ငြိမ်းငြိမ်းချမ်းချမ်းအတူတကွရှင်တွဲနေထိုင်နိုင်မယ်။ကိုယ်ပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိမယ်။ဖက်ဒရယ်နိုင်ငံတော်ကြီးအမြန်ဆုံးတည်ဆောက်နိုင်ရန်အတွက်ပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီအနေနဲ့မိမိတို့ပခုံးတဲ့မှာကြာရောက်နေတဲ့ပြည်သူကိုကိုစားပြုရန်တာဝန်အရပြည်တွင်ပြည်ပမှာရှိတဲ့ကဏ္ဍဆုံးအလှဆုံးအဖွဲ့အစည်းလူပုဂ္ဂိုလ်များနဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်ပါတယ်ဖက်ဒရယ်ဒီမိုကရေစီပြည်ရှင်အစိုးရပိုင်းတရဲ့လမ်းပြမြေပုံအပိုက်နှစ်မှာပြတ်ထန်းထားတဲ့အတိုင်းဒေသအသီးသီးမှာရှိတဲ့လွှတ်တော်ကိုစားပြုကော်မတီများအနေနဲ့ဒေသအလိုက်ကဏ္ဍအလိုက်ပူးပေါင်းဆောင်ရွက်နိုင်ရေးအတွက်လည်းပဲလိုအပ်လာတဲ့အခါများမှာစေသောညီနိုင်ဆောင်ရွက်ပေးသွားမှာဖြစ်ပါတယ်အချိန်အခါနဲ့လျော်ညီပြီးတော့နိုင်ငံတော်ရဲ့လိုအပ်ချက်နဲ့ကိုက်ညီတဲ့အနှစ်သာရရှိတဲ့အခုနှီးနှောဖလဲဝဲကြီးကရရှိလာမဲ့ရက်လောက်ကောင်းများကိုဆက်လက်အကောင့်တဲဖော်ရမှာလည်းပဲစီလုံးညီညွတ်စွာအကောင့်တဲဖော်နိုင်ရပြီးတော့မျှော်မှန်းထားတဲ့ပန်းတိုင်ကိုအမြန်ဆုံးရောက်ရှိမယ်လို့ခိုင်မာစွာယုံကြည်ပါကြောင်းပြောကြရင်ဒီကုန်းချောပါလေအားလုံးကိုကျေးဇူးတင်ပါတယ်ຫນွေဦးတော်လှန်ရေမုတ်ချအောင်ရမ်းအမစကားပြောချင်ပြီတော့ပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌကျေးဇူးအထူးတင်ရှိပါတယ်ရှင်